တမကြီးကောင်းသူတွေတော့စေစုနှစ်တစုကိုကြော်ဖြတ်တိုင်းကျွတ်သား800ခန်းလုံးအထိဆုံးရှုံးသွားတဲ့တွေဆိုတာသင်သိပါသလား Ensure Go အစ်စ်ကိုတောက်ကြည့်လိုက်ပါအထူးကောင်းမွန်တဲ့ပါဝင်ပစ္စည်းဖြစ်တဲ့ HMB ကအာဟာရဓာတ်ကိုပြည့်စုံပေးပါတယ် Ensure Go အစ်စ်ပါရှစ်ပတ်အတွင်းမှာခွန်အားတွေတိုးလာကျွန်တော်ပါအောင်ဆိုလို့ရှိရင်ဒီအနေထားနဲ့ပတ်သက်ပြီးပြောရမယ်ဆိုလို့ရှိရင်ကျွန်တော်ကဒီကျောင်းသားထုနှစ်နာချင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ကအစာအခံပြီးနေနေတာကျွန်တော်ဆန္ဒပြတာကျွန်တော်ရှေ့ရရှိပါတော့အတန်းနဲ့ရင်ပွားနဲ့ရင်မီလုပ်နေရပါတော့ဒီအနေထားမှာဝင်းကြီးဌာနရဲ့နှုတ်ကလေးကကျွန်တော်နဲ့ယုံကြည်ဖွယ်ရမရှိပါဘူးကျွန်တော်တောင်းဆိုခဲ့တဲ့အချက်တွေကတော့ဒီကျောင်းနေတဲ့ဝင်းကြီးဌာနရဲ့ညွှန်ကြားချက်ကိုပါအောင်ဆိုလို့ရှိရင်ကြော်လွန်ပြီးတော့ဒီကျောင်းသားတွေကိုပစ္စည်းရောင်းချနိုင်ဘူးပေါ့လေကျောင်းသားရဲ့ပစ္စည်းရောင်းချနိုင်ဘူးပေါ့ဈေးနှုန်းတွေကအရင်ကြီးမြင့်မားပါလေဒီနေ့ထားမှာကျောင်းသားထုကအဆင်မပြေပါဘူးနောက်တစ်ခုကတပ်မကခွတောင်းလန်တော်ကပေါ့ဆိုလို့ရှိရင်ဖြုတ်ချခံပါလေကျောင်းတပ်မကရုံခန့်ဒီဖြည့်စည်းခံရပါလေဒီနေ့ထားနေဆိုလို့ရှိရင်ဒီလုံးဝမဖြစ်သင့်ပါဘူးဒါလို့ကျွန်တော်တို့အပြပေးမှအချက်နဲ့ချက်ပါနောက်တစ်ခုကကျောင်းသားတွေကဒီစင်းသားစီဝါနာကိစ္စတွေပေါ့ဆိုလို့ရှိရင်လွတ်လပ်စွာကျောင်းပြောင်းတည်မူခင်တာတွေဒါမရရှိပါဘူးဒါပေါ့ဆိုလို့ရှိရင်ဒီဒီမိုကရေစီပညာရေးဒီမိုကရေစီလွတ်လပ်ခွင့်တောင်ဆုံးရှုံးတာလို့ကျွန်တော်မှတ်ယူပါတယ်ဒီအောက်မှာဆိုလို့ရှိရင်လည်းကျွန်တော်ចောင်းလောင်ချုံကြီးတွေကျွန်တော်မရှိတာတွေပြီးရင်နောက်တစ်ခုចောင်းလောင်တမကအဖွဲ့ဝင်တွေပေါ့ကျွန်တော်ဖိနှိပ်နေတာတွေလွန်ခဲ့နှစ်နှစ်ကလေးကကျွန်တော်တင်ပြခဲ့တဲ့ဒီမြို့ပြင်ကို10မိုင်လောက်ចောင်းတက်တက်ရတဲ့ចောင်းတစ်ခုမှာစေခန်းမရှိတဲ့ចောင်းဒီနေပဲတစ်ခုမှာចောင်းလွန်းစေခန်းတစ်ခုလောက်လိုအပ်ပါလို့တင်ပြခဲ့တယ်အခုထက်တည်းလည်းကျွန်တော်မရခဲ့ပါဘူးဒီအတွက်ကြောင့်ပါအဲ့တော့ဒီနေ့ဆွေးနွေးညှိနှိုင်းမှုအခြေအနေကဒီဆွေးနွေးညှိနှိုင်းမှုအခြေအနေကသူ့အနေနဲ့ပေါ့ဆိုလို့ရှိရင်နှုတ်ကတိလို့ပဲပြောခဲ့တယ်ကျွန်တော်စာအနေနဲ့ပေါ့ဆိုလို့ရှိရင်တစ်ဖက်ယုံကြည်ချက်နဲ့ကျွန်တော်ထိုးခဲ့တဲ့ကတိတောင်ကျွန်တော်ဖောက်ပြခဲ့နေခဲ့တဲ့အနေအထားမှာကျွန်တော်အနေနဲ့နှုတ်ကတိဆိုတဲ့စကလုံးကိုကျွန်တော်တို့ယုံကြည်ဖို့ကတော်တော်ခက်ခဲပါတယ်အဲ့တော့အခုအနေနဲ့ကဘယ်လိုကတိမျိုးရမှာဒီဆန္ဒပြတာရက်ကျွန်တော်တို့တောင်းဆိုခဲ့တာကျွန်တော်တို့ပညာရေးဝန်ကြီးကိုကျွန်တော်တို့ဦးတည်ပြီးတော့ကျွန်တော်တောင်းဆိုခဲ့တာပါဒေါက်တာတိန်ဝင်းရဲ့ပေါ့ဆိုလို့ရှိရင်သူ့ရဲ့နှုတ်ကတိကိုမဟုတ်ပါဘူးပညာရေးဝန်ကြီးအနေနဲ့ပေါ့ဆိုလို့ရှိရင်ဖြည့်ရှင်းပေးဖို့လိုပါတယ်ကျန်လာပါဘူး။ Okay အဲ့တော့ဘာရှစ်သက်ဘာဆက်လုပ်မလဲ။မမြမြ။နေပြည့်နေပြီ။